2009ခုနှစ်ကစီမံကိန်းရေးဆွဲထားတဲ့ကန်ဒေါ်လာတန်း1500ကုန်ကြမဲ့ရန်ကုန်မြို့ပတ်လည်စီမံကိန်းကိုဖြစ်နိုင်ခြေလေ့လာမှုတွေပြုလုပ်နေတယ်လို့စောက်လို့ရေးဝန်ကြီးဌာနအမြန်တမ်းတွင်းဝင်ဦးကျော်လင်းကပြောပါရတယ်။အဲ့ဒီမြို့ပတ်လည်စီမံကိန်းကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရန်ကုန်မြို့တော်စီပင်နဲ့စောက်လို့ရေးဝန်ကြီးဌာနတို့ဆွေးနွေးပြီးထုတ်ပြန်ပေးမယ်လို့ဦးကျော်လင်းကပြောပါရတယ်။ကျွန်တော်တို့ကုန်ကြစည်က 1.5 billion US dollar ခန့်ကုန်ကြနဲ့ inner ring road ကိုဆောင်ရွက်မယ်ဆိုရင်အပြည့်ဆောင်ရွက်မယ်ဆိုရင် 1.5 billion US dollar လောက်ကုန်ကြမှာဖြစ်တဲ့အတွက်ကိုရီးယားက Lotte ကုမ္ပဏီကြီးရဲ့ Hana Group ရဲ့ Hana Group နဲ့ Lotte Group ကနေပြီးတော့ပနာမနေတယ်ဒီလိုလာပြီးတော့ဆွေးနွေးပူးတာရှိပါတယ်ကျွန်တော်တို့ရုံတိုင်းဒေသကြီးအစိုးရအဖွဲ့ဆောက်လုပ်ရေးဌာနနေလို့ရှိရင်ခုနကပြောတဲ့စီပင်ပေါက်ဆက်ပြီးကျွန်တော်တို့ဥပောင်းပြီးတော့ကျွန်တော်တို့တိုင်ပင်ပြီးရင်ဒါကျွန်တော်တို့တရားဝင်ကြေညာပါမယ်ဒါပြင်မန္တလေးမြကြည်နားလမ်းသစ်ဖောက်လို့ရေးဖြစ်နိုင်ခြေလေ့လာမှုတွေရန်ကုန်မန္တလေးအမြန်လမ်းမကြီးကိုထောက်လန်းသွားတိုးချဲ့ဖို့အပါအဝင်ကိစ္စရပ်တွေကိုရှင်းလင်းခဲ့ပါတယ်။ခုလက်ရှိလမ်းဟောင်းကမန္တလေးရွှေဘိုမြကြည်နားလမ်းဆိုတာရှိတယ်။ကျွန်တော်ဒီလမ်းကိုလည်းပဲအဆင့်မြင့်တင်ပြီးတော့ကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်တယ်လို့အဓိကတော့ AR မြကြည်နဲ့အပြိုင်ဒါကအရင်တုန်းကကျွန်တော်တို့ခရိုင်ချင်းဆက်လမ်းဟောင်းကြီးရှိတယ်ခရိုင်ချင်းဆက်လမ်းကြီးရှိတယ်ပေါ့။အဲ့ဒီလမ်းကြီးကိုပဲကျွန်တော်တို့ကဖြစ်နိုင်ဝယ် feasibility study လုပ်ပြီးတော့ဒါရဲကိုလက်ရှိရှိတဲ့လမ်းမဟုတ်ဘဲနဲ့နောက်အတိတ်လမ်းဖြစ်အောင်လို့မြကြည်နားလေးဝင်တဲ့အခါကျတော့စင်ပေါ်တို့မြို့တစ်တို့ကနေပြီးတော့ဝင်မဲ့လမ်းကြောင်းပေါ့ဆိုတော့ဒီအဲ့ဒါကို Yushin Company ဆောင်ရွက်နေပါတယ်အမြန်လမ်းနဲ့ပတ်သက်ပြီးတော့လက်ရှိလမ်းက၈လမ်းသွားအထိချဲ့လို့ရအောင်မြေသားတာပေါင်ရှိပြီးသားဖြစ်တယ်၈လမ်းသွားအဲ့ဒီ၈လမ်းသွားတာပေါင်ကိုအခုကျွန်တော်တို့ဆောင်ရွက်မဲ့၅နှစ်အတွင်းဆောင်ရွက်သွားကျင်တာတော့ကျွန်တော်တို့လက်ရှိက၄လမ်းဟိုဘက်၄လမ်းဒီဘက်၄လမ်းပဲရှိတယ်ဒါဟုတ်ကျွန်တော်တို့ဟိုဘက်၃လမ်းဒီဘက်၃လမ်းဆောင်ရွက်သွားမယ်အစိုးရအသစ်စတင်တာဝန်ယူတဲ့အချိန်မှာတနိုင်ကလုံးကတိုးဂိတ်ပေါင်း302ဂိတ်ရှိရာက164ဂိတ်ကိုဂိတ်ဝင်ခြင်းမကောက်ပဲဖြေလျှော့ပေးခဲ့ပါတယ်အခုကဂိတ်ပေါင်း302ဂိတ်ကကျွန်တော်နိုင်ငံကိုဝင်နေတဲ့ငွေကြေးကဒီအခုကျွန်တော်အခုအကြမ်းမြင့်ပြောတာပေါ့နော်ဆိုတော့အတိအကျ22ဘီလီယံကျော်ရှိတယ်22ဘီလီယံကျော်အဲ့ဒီကနေအခုဖြေလျှော့ပေးလိုက်တဲ့162ဂိတ်က2ဘီလီယံကျော်ပဲရှိတယ်အဲ့တော့ကျွန်တော်တို့က162ဂိတ်ဖြေလျှော့ပေးလိုက်လို့နိုင်ငံတော်အတွက်ဝင်ငွေမတိခိုက်တဲ့အတွက်ကျွန်တော်တို့က160တကိတ်ကိုဖြေလျှော့ပေးပြီ။အဲ့တော့ဝန်ကြီးကတော့လာမယ့်နှစ်လာမယ့် April လာမယ့် 2019 April တည့်ရက်ဆိုရင်302ဂိတ်လုံးဖြေလျှော့လိုက်ရင်ဘာဖြစ်မလဲ။နိုင်ငံတော်ရဲ့ဝန်ငွေကတော့နည်းသွားအဲ့ဒီဝန်ငွေကိုတခြားနည်းလမ်းနဲ့ဘယ်လိုဖြေလို့ရမလဲ။စောက်လို့ရေးဝန်ကြီးဌာနအနေနဲ့စီမံကိန်းတွေကိုအကောင့်ထဲပေါ်တဲ့နေရာမှာ2030အထိ Master Plan ရေးဆွဲနေတယ်လို့လည်းသိရပါတယ်ခင်ဗျာ။